จ้าเรากระชินพี่เนี่ยไว้หมอมอยู่ในมาชีเร่ตะบะยันจีอยู่มาเนี่ยเปลี่ยนหนีทันจ้าแม่สิบีช่างหนุ่ยลายออกซีปีหนีจ้าราบาเซนิดนี้บาลอกคว้าขวาเกจายาเร่ดียวาลีมาเปลี่ยนหนีทันพวกด้วยดาก็รอปฐมาสงเปลี่ยนสินมูทุกคู่เบลุสุยามาဖြစ်ပါတယ်ဒီမှာကျမတို့ယူအားမှာပြန်လာနေပြီဆိုတော့စစ်ပြောစစ်ပြောတာပေါ့ဟိုမိုင်းနာမှာနေတော့ကျမတို့တော့လူတွေတော့ရှားစားလဲမတတ်ဆိုတော့တော့မှာပဲနေချင်တာပေါ့အခုချန်မနေနဲ့ဒီမှာလွလွလတ်လတ်မနေရလို့ဘာလဲမပြောဘူးပေါ့အခုရင်ပြန်နေဆိုတော့အခုတော့ဘာလဲစစ်ပြောတော့တဲ့ရင်မှာပြန်လာနေရပြီဆိုတော့အခုကสิบยอดอะลุดีใจเนราบ่ลงชุงยะตวยแลสิบปูสยาแลติงมุลุดอบ่บ่อคุมันนิชาพี่มาอิงสอบมินุเปียวทาเปียวเดมะเนเพียนะมันชารอบเมแลจุมารุบะแลอิงสอบเดเนยามาดาจองมุสิบยอดราบ่ลงชุงเยชิราบ่คมาจุมารุตุเนยาซุนรอตุ๊ญะมายนามาร่อปอตุเนียแล้วไม่ชีบ่อลูกซาไก๋ซาเสียแล้วไม่ชีบ่อถ้าจังหม่อตุ๋บาแลเนเตยัวไข่มาย่องย่องเดซุนร่อบาแลมันเปียวตับซิเปียวดาบ่อถ้าจังหม่อเปลี่ยนลาหมู่ผู้ทรงเพ็ดแลตาเนี่ยโกเปลี่ยนลาปรณีถ่ายมาผิดลูกวันตาณีจาตะโลตะพัดมาเลยณีถ่ายซาตอกยีเปลี่ยนเลยทุจองยีเนี่ยကလေးတွေရဲ့အကြောင်းပညာရေးတွေကအစစိတ်ပူနေတာတွေလည်းရှိနေပါတယ်တခြားတော့ဒီကလေးတွေအတွက်ကျန်းမာရေးနဲ့အကြောင်းပညာရေးပေါ့ဘယ်လောက်ထိထောက်ပံ့ပေးနိုင်မလဲပေါ့နော်အဲဒါကိုတော့နည်းနည်းဟိုဘယ်လဲဆိုရင်စိတ်တော့ရှိတာပေါ့နော်ကျွန်တော်တို့ကမိဘတွေဆိုတော့ကိုယ့်အသားသမီးတွေကိုဟိုပညာရေးကအစကျန်းမာရေးကအစပေါ့နော်ဟိုကောင်းကောင်းမွန်မွန်နဲ့မျိုးပေါ်မှာဆိုတော့ကျမ်းမာရေးရောပညာရေးရောအလုံးနီးနားမှာရှိနေတဲ့ခါကျတော့အဆင်ပြေတာပေါ့အခုဒီမှာကျတော့ကျွန်တော်တို့အခုဒီကျွန်တော်တို့ဇုံတွေမှာဒါကျွန်တော်တို့ယွာကပထမဦးဆုံးပြန်လာနေတဲ့ခါကျတော့ဒီကျောင်းတို့ကျမ်းမာရေးတို့ကိုတက်ဆိုင်ရာဌာနကနေပြီးတော့ပြည့်ပြည့်စုံစုံနဲ့လုပ်ပေးထားစေချင်တယ်စစ်ဘေးရှောင်800နီးပါးလောက်2021ခုနှစ်မတ်လအတွင်းလောက်မှာနေရပြန်နိုင်မယ်လို့ကချင်ဒေသစစ်ဘေးရှောင်ပြည်သူများအားကူညီစောင့်ရှောက်ရေးကော်မတီကပြောပါတယ်လူဦးရေက800နီးပါးရှိပါတယ်ခင်ဗျာအားလုံးအစီအစစ်ပြီးမယ်မိုင်းလေးရှင်းနေပြီးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလုပ်ငန်းဆောက်လုပ်ရေးလုပ်တာတော့ကျွန်တော်တို့ဒီ25ရက်နောက်အကြဆုံးပေါ့နော်ဒီနိုဝင်ဘာ25နောက်အကြဆုံးဆောက်လုပ်ရေးတွေဝင်နိုင်မယ်အဲ့ဒါပြည့်လို့ရှိရင်တော့ဆောက်လုပ်ရေးကကျွန်တော်တို့ February မှာပြည့်မယ်လို့တော့ခန့်မှန်းထားပါတယ်ဒါပေမဲ့အဲ March လတော့နောက်အကြဆုံးနဲ့ March လလောက်မှာတော့အလုံးပြနိုင်မယ်ဆောက်လုပ်ရေးလည်းပြည့်စုံမယ်လို့ကျွန်တော်တို့ခန့်မှန်းထားပါတယ်ခင်ဗျလာမယ့်2021ခုနှစ်နှစ်စံပိုင်းလောက်မှာစစ်ဘေးရှောင်800နီးပါးလောက်ကိုသူတို့ရဲ့နေရရင်ဒေတာဖြစ်တဲ့တပတ်ရံကြေးရွာကိုပြန်လည်နေထိုင်နိုင်ဖို့အတွက်နေမြေရှင်းလင်းခြင်းအိမ်နောက်စုစည်းနွေစီစစ်ခြင်းညင်စည်းနွေကိုတိုင်းတာခြင်းစတဲ့လုပ်ငန်းတွေကိုစတင်လှုပ်ဆောင်နေပြီလို့ပြောပါတယ်စစ်ဘေးရှောင်တွေအတွက်လုံခြုံစိတ်ချစွာနေရပြန်နိုင်ဖို့ကိုတော့မိုင်းရှင်းလင်းလုပ်ငန်းကိုလည်းမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကနေလှုပ်ဆောင်ပေးသွားမယ်လို့သိရပါတယ်ကျွန်တော်တို့ဒီတပည့်ရံကြေးရွာမှာမိုင်းရှင်းနေမှုစစ်ထုတ်လိုက်လို့ကျွန်တော်တို့ရောက်လာပါတယ်။ရောက်လာတဲ့အတွက်ကျွန်တော်တို့ဟိုဘက်မှာအင်တော်စု38စုလာမှုကြီးရယ်။ဟိုဘက်က38စုကတော့ဟိုအဲ့ဘက်ကိုအရင်ဆရှင်းခဲ့တယ်။ကျွန်တော်တို့ပြီးမှဒီဘက်ချောင်းဝင်လာမယ်။ဒီဘက်ချောင်းလာလို့ရှိရင်ဒါဟိုအုပ်ချုပ်ရေးမှုတို့ကတောင်းဆိုတဲ့အုပ်ချုပ်မှုအဆောက်အဦဆိုတဲ့အုပ်ချုပ်မှုအဆောက်အဦတွေရှိပါတယ်။အဲ့ဒါတွေကစာတင်ကျောင်းတို့ဖရာကျောင်းတို့ကျွန်တော်တို့စေကန်းတို့စေယုံတို့အုပ်ချုပ်မှုအဆောက်အဦတို့အဲ့ဒါတွေကိုကျွန်တော်တို့ဦးစားပေးအရင်ရှင်းမယ်။ရှင်းပြီးသွားလို့ရှိရင်ဒါဒေသခံပြည်သူတွေနေတဲ့နေအိမ်တွေနေအိမ်မရှိတော့ရင်လည်းခြံဝင်းတွေကိုကျွန်တော်တို့ဆက်လက်ရှင်းပေးမှာဖြစ်ပါတယ်အဲ့တော့ဟိုကျွန်တော်တို့တရက်ထဲနဲ့ရတော့ဒီဒေသခံပြည်သူအယောက်အိမ်တော်စု200ရှိ200လုံးတော့ရှင်းပေးလို့မရပါဘူးအဲ့တော့ကျွန်တော်တို့တနေ့ကိုအိမ်တော်စု6စုဖြစ်ရင်ဖြစ်မယ်8စုဖြစ်ရင်ဖြစ်မယ်အာမိုင်းရှင်းလင်းရေးကတော့တို့ကတော့နှစ်ပိုင်းရှိပါတယ်ခင်ဗျပထမအဆုံးကဒီကိုယ့်ရဲ့ခြံဝင်းပေါ့နော်ဒီ public area လို့ပြောရမယ်ဟိုအများပြည်သူနဲ့တက်ဆိုင်တဲ့ဟိုနေရာမှာရှင်းမယ်ပေါ့နော်အဲ့ဒါရှင်းပြလို့ရှိရင်တော့ဒုတိယအပိုင်းမှာပဲသူကိုလုတ်ကైစားတော့မဲ့နေရာမှာစိုက်ပြူမြေတို့စိုက်ပြူဧကပေါ့နော်နေရာမြေလုတ်ကైစားတော့မဲ့နေရာပြန်ရှင်းဖို့ရှိပါတယ်အဲဆိုတဲ့အကြောင်းနမိတ်ရှင်းနေကိစ္စနဲ့တော့အဲ့လိုမျိုးကျွန်တော်တို့အကြံအစည်စီစဉ်ထားတာရှိပါတယ်ခင်ဗျ
လက်ရှိစီးရင်တွေအရာတော့နေရက်ကိုပြောင်းကြမဲ့စစ်ပေးဆောင်အိမ်တော်စု216စုနဲ့အရင်အစိုးရကိုစီးရင်ပေးထားတဲ့အိမ်တော်စု38စုစုစုပေါင်းအိမ်တော်စုပေါင်း253စုရှိပြီးလူဦးရေကတော့800နီးပါးလောက်ရှိတယ်လို့ဦးခါလီကပြောပါတယ်စစ်ပေးဆောင်တွေနေရက်ပြောင်းနိုင်ဖို့အတွက်နိုဝင်ဘာလ12ရက်နေ့ကစတင်ပြီးဝိုင်းမော်မြို့နယ်အုပ်ချုပ်ရေးမှူးမြေစင်းဌာနနဲ့လူဝင်မှုကြီးကြပ်ရေးအဖွဲ့တွေကတာဝန်ရှိတဲ့သူတွေကျေးရွာအတွင်းမှာကွင်းစင်းစစ်ဆေးမှုတွေကိုလှုပ်ဆောင်နေတာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာပြန်နေအတွက်ကကျွန်တော်တို့ပဲကျွန်တော်တို့မြေလင်းဦးစီးဌာနအနေနဲ့2010ခုနှစ်ကလေယာဉ်တကောင်တောက်လိုက်တဲ့အချိန်မှာအိမ်အောင်သူတပိုက်ရင်ကြီးရွာရဲ့အိမ်အောင်သူတစ်ခုကျင်းလိုက်တောက်လိုက်တဲ့ကျွန်တော်တို့ဆင်းရဲမြေပုံကျင်းရပြမြေပုံနဲ့အိမ်အောင်သူကျင်းရပြမြေပုံကိုရှိပါတယ်အဲ့ဒါနဲ့အခုပြန်လဲနေထိုင်မဲ့အိမ်အောင်စုတွေနဲ့ကျွန်တော်တို့2010တုန်းကတောက်ထားတဲ့အိမ်အောင်စုအဲတင်းနေရမြေပုံတွေကျွန်တော်တို့ဒါအခုစစ်ဆေးမှုကရောက်ရှိလာခြင်းဖြစ်ပါတယ်ဒီလက်ရှိကတော့ကျွန်တော်တို့ကအခုရွာမြေကိုပဲဟိုရွာမြေကိုပေါ့နော်အခုကတော့လက်ရှိကတော့အခုရွာမြေကိုအိမ်ဆောင်စုတည်နေရတယ်ကိုကျွန်တော်တို့ဟိုစီစဉ်မှုကအလောင်းချင်းပြပါတယ်အဲသူတို့ရဲ့စာရုံးမြေတွေကတော့ကျွန်တော်တို့နဘောကဟိုစင်းရင်းနေရှိပါတယ်အိမ်ကအလိုက်တို့ပါလို့ကျွန်တော်တို့စင်းမြေပုံတွေရှိပါတယ်အဲဒီအဲ့လိုမျိုးဖြစ်လာခဲ့ရင်လည်းကျွန်တော်စင်းမြေပုံတွေကြည့်ပြီးတော့ဦးတည်ပြီးတော့ပဲကျွန်တော်တည်နိုင်ပြီးတော့အဲဆုံးဖြတ်ရမှာဖြစ်ပါတယ်တပတ်ရံကျေးရွာကတော့ဝိုင်းမော်မြို့နယ်အတွင်းမြစ်ချနာပေါ်မော်လမ်းမကြီးပေါ်မှာတည်ရှိတဲ့ကျေးရွာတစ်ရွာဖြစ်ပါတယ်။ဒီရွာကဒေသခံတွေဟာတက်မတော်နဲ့ကချင်လွတ်လပ်ရေးတက်မတော် KIA တို့အကြား2011ခုနှစ်ကတကြောပြန်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဝိုင်းမော်မြို့မြစ်ချနာမြို့နယ် KIA ထိန်းချုပ်နေမြေတွေထဲမှာရှိတဲ့စစ်ပေးဆောင်စခန်းတွေမှာနေထိုင်နေကြရတာအခုဆိုရင်10စုနှစ်တခုနီးပါးရှိလာပြီဖြစ်ပါတယ်။ပြန်လည်နေထိုင်ကြတဲ့အခါစာဝတ်နေရေးကျန်းမာရေးကလေးတွေရဲ့ပညာရေးပြန်လည်နေရာချထားရေးမြေမြုပ်မိုင်းကိစ္စတွေအပြင်ဒေသတွင်းလုံခြုံရေးစိုးရိမ်မှုတွေလည်းရှိနေကြပါတယ်။ရှိတော့ရှိတာပေါ့အခုတော့ကျမတို့လည်းဒီမှာလည်းဘာလုထားစရာဘာလုထားတဲ့စရာလည်းမရှိဘူးဒါကြောင့်မို့နင်းနေစိတ်မှာအကတ်အခဲတော့ရှိတာပေါ့အဲဒါကြောင့်မို့နင်းနေနင်းတို့လူကြီးတွေရှာတွေနင်းနေအဲကိုဖို့တောင်းတာပေါ့ဘာလည်းမရှိအင်းလည်းမရှိချန်လည်းမရှိဆိုတော့စိတ်မှာတော့နင်းနေပေါ်တာပေါ့အခုကျမတို့ဒီမှာပြန်လာနေပြီဆိုတော့ဆရာတွေလည်းနင်းနေပပပေါ့အခုအညီအဲ့ဒါမျိုးဘာလည်းလုတော့လုပေးမှာပေါ့နော်ဒါကြောင့်မို့အဲ့ဒါအခက်အခဲအကုန်လုံးမရှိအောင်လုံချုံဖို့လုပ်ပေးလဲဘာလို့အဲ့ဒါပြောချင်တယ်အဓိကတော့လုံချုံမှုပေါ့လုံချုံမှုကိုအဓိကရချင်တာပေါ့နော်အဓိကကျွန်တော်တို့အခုဒီမှာပြန်လာနေတယ်ဆိုတော့လဲဒီ KNA နဲ့ဒီစစ်ပဆိုင်ရာဌာနကနေပြီးတော့ဒီလက်မှတ်ရေးထိုးထားတဲ့လက်မှတ်ရေးထိုးပြီးတဲ့နောက်ပြန်လာနေတာမဟုတ်တဲ့အတွက်ကြောင့်မလို့အဲ့ဒါကိုလုံခြုံမှုအဓိကရချင်တယ်အမခဏတော့မရှိဘူးဆိုတော့အခုကျွန်တော်တို့အခုလာနေတယ်ဆိုတော့လည်းကျွန်တော်တို့ကိုယ့်စန္ဒအလျောက်နေပေါ့နော်ကျွန်တော်တို့ဒီကျေးရွာဒေတာခံပြည်သူတွေကကိုယ့်အိမ်ကိုယ့်ခြံကိုယ့်မြေကိုပြန်လည်ပြီးတော့နေထိုင်လို့တဲ့စန္ဒတစ်ခုတည်းနဲ့ဒီကိုပြန်လာနေတာပါဆစ်ဆောင်ပြီးကျွန်တော်တို့ကိုယ့်ဒေတာကိုပြန်လာရမယ်ဆိုတော့အတိုင်းမတီဝမ်းတော့တာပါလေလို့ဒီလိုရှိရင်ဒီလိုမျိုးဖြစ်လာအောင်အဖက်ဖက်ကနေဝိုင်းဝန်းကူညီပံ့ပိုးပေးကြတဲ့ဌာနဆိုင်ရာအတီးတီးကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ပြီးလို့ရှိရင်စိုးရိမ်မှုတစ်ခုကတော့ကျွန်တော်တို့ကလုံခြုံမှုပေါ့နော်ကျွန်တော်တို့လုံခြုံမှုအဓိကရချင်တာပေါ့ဟိုဖြစ်နိုင်ရင်ကျွန်တော်တို့ဒီ data မှာပြန်လာနေပြီးတဲ့နောက်ပိုင်းနောက်ထပ်စစ်မဖြစ်အောင်လဲနှစ်ဖက်စလုံးအစိုးရနဲ့ဒီကဲအဖက်ကနှစ်ဖက်စလုံးว่าติ้นๆเมี้ยๆเนี่ยนี่นี่ไข่เสฉินเลยไอ้นี่ตบชื่อบาเลยเนี่ยยิงโกเปลี่ยนจ้าแม้สิบปีช่องนี่ด้วยณีทายซ้าตอกเยอะอภิญปัญญาเยจ้ํามาเยกฤษยะတွေสิบปีช่องတွေရဲ့ซูเยမှုစိန်ခေါ်မှုတွေအတွက်သက်ဆိုင်ရာအစိုးရတာဝန်ရှိသူတွေကကူညီလှူဆောင်ပေးဖို့လိုအပ်တယ်လို့လဲ
ซบิชาวนุกับโยบารีจะไปยังจีวากาเซชาวนุนี้เป็นนายกิสัตว์สุยานเคซิซิโร่จ้าในท้องสกุคุณเกรกาสุนุนี่นั้นเกล้าลุเลสุบารีสุยานเทนจูมูเอริอาเทมาชีเอซบิชาวสังกาเซชาวปีบุนี้เป็นนายเดลูกจินลุลายเพื่อเคอเทนจูเดเอริอาเทกาสิบิชาวนุนี้เป็นนายผู้ตรวจเลคซิซิอันนี้สุยานเต็มร้อเคอโอรุเนลนี่นั้นทำมือเอียแต่พอตูท่าจะไปลุเคซิซิกาสุบารีท่าจะลงจงยิ่งกิซายะตรวจเลสุยินเซียมลูบุลุเปียวบารีที่เล่นนัดกับนี่เบคก้าพิกเคเร่เทศยาตาวนาชิซงอภัยสิมยานิยินในปีดาพิเตอตัวยินในปีดาสุรันดีเนียมาเปียนเมลุจโนรุจินจาปีดาพิเตอตัวจโนรุอัตัวดอกแต่อาตาตะคุมาลงชงเดลุจโนรุขันยูรุยาบาร์เรยูซาลุยาบาร์เรแกเอเทศยาแกเอแกอภัยกุเรจโนรุที่สักคนอยู่ว่ามาเปียนเมลุเปียวเรอภัยตุลุเรตบดูปีดาอยู่ว่าพิเตที่เทศยาสุยาอภัยดีเลยตัดไปเสียก็สักคนลงอดีเนียมาเปียนเมลุอารมณ์ตบดูเดเนียพิเตอตัวดาวรจโนรุอัตยาตาตะคุมาลงชงเดศิกชายาเดลุจโนรุสุเนบาร์เรขมิยาสิบปีชาวนุ่ยลงจงสิกชาสวนเนียเปียนายเย็บเนียเย็บมาเปียนเลทูดาวเย็บลูกกันนิทานสาตาวเย็บด้วยเลยเคสิสิกันเนปิโรเนสงตงลากันเนอเมียสงชาวลาที่ดาวอยู่ปีตัวเมลุตียาบารีที่มาเปียนลายโนที่บ้านมาตุลุยาวยาวเชนโนตุลุที่เอ็ดีสันสิซาเป้บ่เนาะสันสิซาเป้อันเนสงตงลากันเนอเมียสงชาวลาที่เจโนรุก็ตะคาเลกูญีเป้หน่าอ๋อเนาะจโนรุสิสินเน่เดပြီးတော့လေလူကైဆာတော့မှုနေကိုချောင်ဝင်းမှာနေပြီးတော့အဲမှာလူကైဆာတော့မဲ့ဒီအသက်မွေးမှန်းကြောင့်လုပ်ငန်းပြုတ်နိုင်မဲ့ဟာလေကျွန်တော်တို့စီစဉ်နိုင်အောင်လို့တော့ကျွန်တော်တို့လုပ်ထားပါတယ်ဒါပေမဲ့ကေရွေ့ဒီအဲ့ဒီထက်ခြေပြန့်ပြီးတော့လုပ်မယ်ဆိုရင်တော့ခဏပြောတဲ့မိုင်းရှင်းနေရတော့ပြာတော့တစ်ခေါက်ပြန်စီစဉ်ကြမယ်အပိုင်းလေးတွေတော့ရှိပါတယ်ဒါပေမဲ့ကိုပထမအဆုံးအနေနဲ့တော့ကိုရဲ့ကိုခြံကိုပြေမြေပေါ်မှာရောက်ရှိအောင်ကျွန်တော်တို့စီစဉ်မှာဖြစ်ပါတယ်အဲ့ဒါပြီးမှပဲနောက်တကန်တော့ကျွန်တော်တို့ဟိုလုတ်ကైစားတော့ရမယ့်ဟာပေါ့နော်အဲ့ဒါဒီအတက်မွေးပန်းကြောင့်လုပ်ငန်းကိုပြန်ပြုတ်ဖို့အတွက်ကျွန်တော်တို့စီစဉ်မှာဖြစ်ပါတယ်မြစ်ကြီးသားပုံမော်လမ်းမကြီးပေါ်မှာရှိတဲ့တပတ်ရံကြီးရွာကဆစ်ဆောင်တွေနေရပြန်နိုင်ရေးစတင်လှုပ်ဆောင်နေသလိုဒီမြစ်ကြီးသားပုံမော်လမ်းမကြီးတခြားကတခြားဆစ်ဆောင်တွေမိုးမောက်စိန်လုံးလွေကျဲလမ်းမကြီးတခြားနဲ့ဝိုင်းမော်ကမ်ပိုက်တီလမ်းမကြီးပေါ်ကနေရဆုတ်ခွာထွက်ပြေးနေကြရတဲ့ဆစ်ဆောင်တွေနေရပြန်နိုင်ရေးကိုလည်းKCC ကစီစဉ်နေတယ်လို့သိရပါတယ်။လက်ရှိမှာတော့ကချင်ပြည်နယ်ထဲမှာတပ်မတော်နဲ့ KIA တို့အကြားတိုက်ပွဲတွေရပ်တန့်နေပေမဲ့အဖြစ်ခက်ရစဲရေးတော့လက်မှတ်မရေးထိုးရသေးပါဘူး။ဒီလိုအနေထားကြောင့်စိုးရိမ်မှုတွေရှိနေတဲ့စစ်ဆောင်ပြည်သူတွေကတော့နေရပြန်ဖို့စီးရင်တွေကောက်နေပေမဲ့နာမည်စီးရင်မပေးသွင်းမဲ့အရင်ပြန်နှင့်ကြမဲ့စစ်ဆောင်တွေရဲ့အခြေအနေတွေကိုစောင့်ကြည့်အောင်မယ်လို့ဆိုသူတွေလည်းရှိပါတယ်။လက်ရှိမှာတော့ငင်းချင်ရေးလုပ်ငန်းစဉ်ကလည်းရပ်တန့်လို့နေပါတယ်တစ်ဖက်မှာလည်းစစ်ဆောင်တွေနေရပြန်ပို့တဲ့လုပ်ငန်းစဉ်တွေကဆက်သွားနေပါတယ်စင်ကာပူတွေကြားကနေပဲပူတာအိုစတုတ်တနိုင်းဝိုင်းမော်မျိုးနယ်တဲကနေမြင့်အနေထားအနေငယ်အေဂျင့်နဲ့ကြေးရွာတချို့ကစစ်ဆောင်တချို့ကတော့2019ခုနှစ်နှစ်ကုန်ပိုင်းလောက်ကစလို့နေရပြန်သွားတာတွေလည်းရှိနေပါတယ်ဒေသအတွင်းမှာငင်းချင်ရေးရှိမှပဲစစ်ဆောင်အရေးကိုကောင်းမွန်စွာဖြေရှင်းနိုင်မှာဖြစ်တယ်လို့ဒီလိုဖြည့်ရှင်းနိုင်မှာပဲစေစုနှစ်တစ်ခုနီးပါးဆုံးရှုံးခဲ့တဲ့လူသားအရင်းမြစ်တွေပြန်လည်ရရှိနိုင်မှာဖြစ်ပြီးဒေတာဖွံ့ဖြိုးရေးအတွက်တစုံတရာအကျိုးရှိလာမှာဖြစ်ပါတယ်။ဒါကြောင့်တိုက်ပွဲတွေကင်းစင်ပြီးပြည်သူတွေကိုအကာအကွယ်ပေးတဲ့စနစ်တစ်ခုပေါ်ပေါက်လာဖို့စစ်ဆောင်တွေကမျှော်လင့်နေကြပါတယ်ရှင်။